ตะจี้ปกโกรีบ่เนาะตะจี้ปกโกรีสว่าบาเลยพี่แล้วบลูอัตตยวยอป้ายชาริโอตะจี้ปกโกรีลูกขอตะเลสว่าริโอซะพี่แล้วเสียอีก็พี่จ้าไปบ่าวရှင်ครับ ဒီဆရာတို့တက်ကြီးပုဂ္ဂိုလ်ပေါ့เนาะအဲ့တော့တရားကတော့အမျိုးဆုံးခေါ်ကြတယ်ပေါ့လေအင်္ဂလိပ်လိုတော့တချို့ကြတော့အိုးဒါအဒတ်ဆိုလဲသုံးတယ်အယ်ဒါလီလိုလဲသုံးတယ်ပေါ့เนาะတချို့ကတော့လဲစီနီယာစစ်တီဇင်ဆိုပြီးတော့လဲသုံးတယ်ပေါ့တော့ဆရာတို့တကယ်အော်ဖီရှယ်လီကတော့တက်ကြီးရွယ်ဟုဆိုပြီးတော့လဲဆရာတို့တကယ်သုံးပါတယ်ဘာလို့တော့ဒါပေမဲ့တချို့တွေကတက်ကြီးရွယ်ဟုဆိုတာရွ
တင်တဲ့အခေါ်အဝေါ်တစ်ခုလည်းဖြစ်ပါတယ်။အဲ့တော့အဓိကတော့ဒီအသက်60နောက်ပိုင်းကိုဆရာတို့သက်ကြီးရွယ်ဦးလို့သတ်မှတ်ကြပါတယ်။ဟုတ်ကဲ့။အဲ့တော့ဒီအသက်60ကတော့အဓိကတော့ဆရာတို့ဒီ retirement ပေါ့နော်ပြင်ဆင်ယူတဲ့အသက်အရွယ်လည်း60ဖြစ်နေတော့ဒီ60နောက်ပိုင်းမှာသက်ကြီးရွယ်ဦးလို့သတ်မှတ်ပါတယ်။အဲ့တော့တချို့တွေကြတော့65နှစ်ကျော်မှသက်ကြီးရွယ်ဦးလို့သတ်မှတ်တဲ့နိုင်ငံတွေလည်းရှိပါတယ်။ဟုတ်ကဲ့။အဲ့တော့ဒါကတော့ဟိုဒီသူ classification ပေါ့နော် Zifam caring for well-being